နှစ်ထောင်ငါးရာ၆၅နှစ်မြန်မာသက်ကြွေ၁၃၈၃ခုနှစ်ခရစ်နှစ်၉ရက်၉လ၂၀၂၁ချက်တာပရီနေ့ရန်ကုန်တိုင်းဒဂုံမြို့တည်တောင်ပိုင်းမြို့နယ်အမှတ်၁၄ရပ်ကွက်ရှိဝဝင်းကျောင်းမဟုတ်ပဒနာဓမ္မရိပ်သာရေးတွင်မိမိတို့တက်ဆွမ်းသမျှ သာသနာပြုကုသိုလ်များပြုလုပ်လှူဒန်းပူဇော်ကြသည့်အလို့ရှင်အလို့မှမိသားစုပေါင်းဘုရောကောင်းများကတော့အလို့ဓာရေကာယီဥနိုင်ဦးအလို့ဓာရေကာမကြီးဒေါ်အေးသိန်းမိဘရဲ့မိသားစုပေါင်းဘုရောကောင်းတို့မှာရှိဝဝင်းကျောင်းမဟုတ်ပဒနာဓမ္မရိပ်သာရေးအတွင်မှာမိမိတို့တက်ဆွမ်းသမျှအာယုံဆွမ်းအာယုံချိုးပွဲနေဆွမ်းနေချိုးပွဲနှင့် နဝကမ္မဓမ္မဘူဇာအတွက်ရည်မှန်းပြီးလူတော်ငွေ3000ကျပ်ဝိယခင်ကလေးကကြိုတင်ပြီးတော့လူတန်းဘူဇော်ထားတာဖြစ်ပါတယ်။ရှိဝဝင်းကျောင်းတဲ့ကြီးမှာစွမ်းခဲဝေဘောဇင်များလူအပ်တဲ့ရက်ကိုလူတန်းဘူဇော်နိုင်မှုရာအတွက်ဘယ်ရက်ပဲမဆိုလူအပ်တဲ့ရက်ကလေးထက်ပြီးတော့လူတန်းဘူဇော်ပေးပါဗျာဆိုပြီးလူတန်းဘူဇော်ထားတဲ့အလှူတော်မင်္ဂလာဖြစ်ပါတယ်။ စံခဲဝေဘောဇင်နဲ့နဝကမ္မအတွက်ရည်မှန်းပြီးတော့လူတော်ငွေ3000ကျပ်ဝါစုသင်ငင်းနဲ့တကွာဆရာတော်ပြကျမ်းမာရေးအတွက်ဖုံးပြီး3000နေရင်ငှက်သိမ်ငှက်သိုက်များကိုလည်းပဲကိုယ်ကိုယ်တိုင်ပေါင်းပြီးတော့ဒီဒီချာချာကြကြနာနာတကူတကလာရောက်ပြီးတော့လူတန်းပူဇော်ကြတာဖြစ်ပါတယ်ဆရာတော်ကျမ်းမာရေးမကောင်းဘူးလို့သတင်းကြားတဲ့ချိန်မှလည်းပဲ ออกซิเจนเนี่ยหลุดอลินอะต้องอยู่နိုင်ရန်ဆိုပြီးတော့ကျောင်းနိုင်တန်ကတော့အရှင်သူမြတ်ဒီအခက်ခဲမြင်ဖြစ်ခဲ့ရင်လိုအပ်တဲ့အခါမှာအသုံးပြုနိုင်ရန်ဆိုပြီးတော့ออกซิเจนအိုးကြီးလေးပဲလူတန်းပူဇော်ထားကြတယ်အလို့ရှင်အလို့မှမိသားစုပေါင်းကတော်ကောင်းများဖြစ်ကြပါတယ်ဒီကနေ့လူရှင်များဆက်ကလူတန်းပူဇော်ထားသောကုသိုလ်ကောင်းမှုကလေးကိုဒီကနေ့ လွတ်လပ်တဲ့ယက်ကလေးအားလပ်တဲ့ယက်ကလေးမှာဒီကနေ့ဆက်ကလှူဒန်းပူဇော်မှာဖြစ်ပါတယ်ဒီကနေ့အလှူရှင်နေနဲ့အားလုံးသောဓမ္မမိတ်ဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့အားအနုမောဒနာတရားလေးတူတူဟောပြပေးပါမယ်နှလုံးသွင်းမမှားစေနဲ့တရားတော်နှလုံးသွင်းမမှားစေနဲ့ဆိုတဲ့ဒီတရားကလေးကိုမဟောကြမနာကြခင်အလှူရှင်အလှူမမိသားစုတွေ အလုံးသောဓမ္မမိတ်ဆွေတရားနာပရိသတ်တွေယနေ့မှစ၍အသက်ရှိရာအနာမေယီယံဘေးကင်းကြောင်းကောင်းမှုမင်္ဂလာဖြာပြရုံးနှင့်တလုံးတော်ဝပြည့်စုံနိုင်ရစေဖို့ယံရှိတန်လျက်မေတ္တာရှိထားကမေတ္တာပို့တာသောခါထာဖြင့်ဓမ္မသဘင်စတင်လို့ဖွင့်လှစ်မှာဖြစ်ပါတယ်အာယုံတစ်ပါးစိတ်မသွားပဲနာယူကြည်ညိုကြရအောင် ဒုက္ခပတ္တာသနိဒုက္ခဘယပတ္တာသနိဗ္ဗယာဒုက္ခပတ္တာသနိဒုက္ခဟွန်တုတ္တပိပိပါဏိနောဒုက္ခပတ္တာစိယဒုက္ခအကြောက်တတ်ပါဘေကုံသောတပိပိကျွဲ့မဲ့ဥဒုံအလုံးစုံလေးဖြစ်ကုန်သောပါဏိနောအလုဒယကံဤဥနိုင်ဥအလုဒယိကမယိဒေါ်ဧသိင်းနှင့်မိဘယိမိသားစုအပေါင်း ဆွေတော်မျိုးတော်အပေါင်းဤတရားဒေသနာကိုစိတ်ထားကြည်လင်စွာနာယူကြည်ညိုနေကြကုန်သောခொနေသာသမီးဓမ္မမေဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့နှင့်ကဘာသူကဘာသာတတဝအပေါင်းတို့သည်နေဒုက္ခစာကိုစင်ရခြင်းစိတ်စင်ရခြင်းတို့မှလည်းကင်းဝေးကြကုန်သည်ဟွန်းတို့မောချမသွေဖြစ်ကြပါစေကုန်သတည်း တေယပတ္တာကြောက်လန့်မဲ့ဤအဘိဘိနှင့်တွေ့ကြုံ၍နေကြလေကုန်သောသဗ္ဗေဘိကျွဲ့မဲ့ဩသောအလုံးစုံလေးဖြစ်ကုန်သောပါဏီနောအလုဒယကံဤဥနိုင်ဥအလုဒယိကမယိဒေါ်ဧသိင်းနှင့်မိဘယိမိသားစုအပေါင်းဆွေတော်မျိုးတော်အပေါင်းဤတရားဒေသနာကိုစိတ်ထားကြည်လင်စွာနာယူကြည်ညိုနေကြကုန်သော ခொနိယသာသမီးဓမ္မမေဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့နှင့်မြန်မာနိုင်ငံသူနိုင်ငံသားကဘာသူကဘာသားအားလုံးသောတရားဓမ္မပေါင်းတော်ကောင်းတို့သည်နေဗေယာစာဘီယံခတ်သိမ့်မှလည်းကင်းငင်းရာဂုံသည်ဟွန်းတို့မောချမသွေဖြစ်ကြပါစေကုန်သတည်းသောကပတ္တာ
Su yin to ga pyan pa da to cha yau da ba bi gong to. Da bi bi jwe me o dong along zong li pshik gong to. Pa ni no aluda ya ga yi u nai u. Aluda yi ga ma yi do yi dhe ne. Mi ta su abao. Sui ro mi uro abao. Idi a di ta na gu si ta ji lin swa na yu jin yu ni ja gong to. อาลุงโดธรรมมีสวีติยานาปริตตอปองตรโกงโดนี่ญมานักงานนูนักงานตากบาตุกบาตาอาลุงโดตการะมาปองตรโกงโดติเนยโตกาสาโตกาคะเถิมะเลกิญญะอกงติหนตุมุขฉะมะตุยผิดจะบาสีกงตติหนตุยะคุโซอะเตติสสะกาเนปุโลอะเตมิตรตะอะฉิงวาจองอะฉิงเมจา โกสีโกงะจำมาฉันตาอยู่วันตารอมุ่นไหนญะบาสีกงตะดีอลุดายกะอลุดายกะมะมีตาสุอปองตรอกองโนนี่อาลองโดธรรมเมสวีติยานาปริตตอปองตรอกองโนมีมีรู้ยัสสีทาเดบวากะลีมาญิงเจนเจนเนสุโลสิยเนนะลงทวินมะมาสีเน อะเตยะเดเลนะลงทวินมะมาสีเนสุรากะยัสวะพะยัญญ์โกโรเมจีดีเตยังโกอะโยนิโตมะเนติการะตุฏฐันเยโยนิโตมะเนติการะตุฏฐันเยสุปิโรพะยัญญ์โกโรเมจีฮอจาทาเดตุฏฐันนี่ชีบาเดเอรี่อะโยนิโตมะเนติการะตุฏฐันมาสุโลชิยพะยัญญ์โกโรเมจีฮอจาซุ้มมาทารากะรอภิญ นิวรณะเตยารีศีเรเอรินิวรณะเตยารีมานัมเบอร์ติกะกามิสันดะนิวรณะเกไลโซจีกามิสันดะนิวรณะพยาบาทะนิวรณะทีนะเมฏะนิวรณะอุทิสสะกุกกุสสะนิวรณะ วิสิกิสสานิวรณะญาติสวาพญาရှင်โกโรเมจีฮอจาซุ้มมาทาเดนิวรณะเตยารีกากามิสันฑะเยพยาบาทะเยทีนะเมฏะเยอุทิสสะกุกกุสสะเยวิสิกิสสาเยสุปิรออาลုံးเป็นမျိုးเลยสุยงามิวရှိတယ်အဲ့ဒီงามิวတွေမှာကာမိစန္ဒကာမိစန္ဒဆိုတာကတော့ ကာမရေစန္ဒရေကာမတွေနဲ့ပတ်သက်ပြီးတော့စန္ဒတွေဖြစ်နေတယ်ဆိုရင်ကာမစန္ဒလို့ခေါ်တယ်ကာမလို့ပြောတော့အစင်းလှလှကလေးကလည်းကာမပဲအတန်ကောင်းကောင်းကလေးကလည်းကာမအနံကောင်းကောင်းကလေးအရသာကောင်းကောင်းကလေးတွေးတိစရာကောင်းကောင်းကလေးအားလုံးကကာမတွေပဲကာမဂုဏ်တွေပဲ အဲ့ဒီကာမဂုဏ်တွေရဲ့ဘောမှာအလိုရှိနေတဲ့သဘောတရားကိုကာမစန္ဒလို့ခေါ်တယ်။ကာမဂုဏ်တွေရဲ့ဘောမှာအလိုရှိနေတဲ့တောင်းတနေတဲ့ဆိုတဲ့ကာမစန္ဒဆိုတာအရာကောက်တော့ဘယ်သူလဲမေးရင်လောဘ။ကာမစန္ဒဆိုတာလောဘပဲ။အဲ့တော့တော်လောဘတွေကမတော်လောဘတွေကတမလောဘတွေကဝိတမလောဘတွေကအဲ့တော့လောဘဆိုတဲ့နေရာမှာလောဘဆိုတာတဲ့ ဒီနေရာမှာလိုခြင်းတတ်မဲ့တဲ့သဘောတရားပါပဲလိုခြင်းတတ်မဲ့တဲ့လောဘဆိုတာကတော့ဖြင့်ကိလေသာတရားအဲ့ဒီကိလေသာတရားတွေကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဒီတုတ်တံမှာတော့ဖြင့်ကာမေစန္ဒနိဝရဏလို့ခေါ်တယ်အဲ့တော့နိဝရဏဆိုတာဘာပြောတာလဲတားစီပိတ်ဆို့တတ်တဲ့သဘောတရားနိဝရဏလို့ခေါ်တာဘယ်သူတွေကိုတားတာလဲလို့မေးရင်မချမ်းသာတွေမရအောင်တားမယ်ဖူချမ်းသာတွေမရအောင်တားမယ် မချမ်းသာအောင်ချမ်းသာမှုတွေမရအောင်တားမှာမချမ်းသာအောင်တားပြလိုက်တာအဲ့တော့မချမ်းသာဖူချမ်းသာတွေနိဗ္ဗာန်ချမ်းသာတွေမရအောင်တားတာအဲ့ဒီလိုတားတဲ့သဘောတရားကိုနိဗ္ဗာန်လို့ခေါ်တာမိမိရဲ့ယဉ်တဲ့နှလုံးထဲမှာနိဗ္ဗာန်တရားတွေဖြစ်ပြီးဆိုလို့ရှိရင်ချမ်းသာတွေမရနိုင်ဘူးဘာဖြစ်လို့လဲနိဗ္ဗာန်တရားတွေကတားထလို့မချမ်းသာတွေဖူချမ်းသာတွေနိဗ္ဗာန်ချမ်းသာတွေမရနိုင်ဘူး ตามมันอาภิญจีเมสวนแล้วมิมิเยเย็นเนี่ยနှလုံးထဲမှာလောဘတွေဒါဖြစ်နေမဲ့ဆိုရင်เนี่ยလောဘတွေကြီးနေရင်စိတ်မချမ်းသာရပါဘူး။ตามมันမှာလည်းပဲအတူတူပဲตามมันချမ်းသာတွေလည်းပဲမရနိုင်ဘူး။
Loba Shoma Chandame Loba Jim Chandabu. Kamisana ni warana sura garopshin chanda jaundayam hobu sinye jaundaya yive. Eri sinye jaundaya yipshin niri dweja miyaswa pshachin guru miyajiga. Eri kamisana ni warana lu kore deya ye. Now pyabada sura gaturwa dadmiri bjesiya bjesi jaungchen sire dhoda ve. Turwa dadmiri go bjesiya bjesi jaungchen sire nire dhoda. Eri dhoda go pyabada ni warana lu pyora. Kamago ni go lujintame nira ga kamisana ni warana lu kore loba. Guruva dadmiri bjesiya bjesi jaungchen sire ku nira ga pyabada ni warana lu kore dhoda. Tina Meda, Sidi Taimai Nida, Sidi Taimai Nida, Tina Meda, Niwarena, Odisa Gogosa, Niwarena, Odisa Zuraga, Sidi Pianu Nida, Sidi Taimayabu, Sidi Huyao Diaune Yao Nida, Ayongo Suzi Lumiau, Odisa, Gogosa Zura, Nounda, the Pambuva Nida, Maguduri Malole Yabu, Naguduri Lomaluza Malole Yabu Sobido, Guduri Malole Yalu Leve, Nandari Yanira, Aguduri Bumi B, Magonari Bumi B Sobido, Nandari Yanide, Erilu Nanda Yanida, Gogosa Lukora Erilu Gogosa Niwaranari, Chini Yen Leve, Diarudi Amya di Mia Namu, Wizi Gaysa, Payaboma Yoma, Diaboma Yoma, Dangaboma Yoma Ni Yen Leve. Erilu Yoma than the Yari, Chinire, Solution, Leve, Tea, Mea, Namu, Tea, Mea, On, Dasi, Peso, Dalu, Niwarana, Lokora. E. Eri Niwarana, Deazu, Nam Yu Shivare. Eri Niwarana, Deazu, Nam Yuga. Pabsilum, Yam Chedelelu, Mayan. Ayo Nido, Big Women, the Garodo. Kamis and Osiwa obesity, Piaba, Kamis and Osiwa obesity, and Oban Osiwa Kamis and obesity, Oban Osa Kamis and Obeyo Bawaya, Wibunaya, than Woodedi. Ayoni do, big women at the Garo do. Then do on Nalom Madwin Musui, Nalom Madwin Tapusui. Ayoni do, big women at the Garo do. Anoban ozi wa kamis and o obesity. Mapshidire kamis and ari lepshide. Oban oza kamis and o bayo bawaya webola ya than what the deep shibida kamis and ari le tu bwari. Ayoni domnadigara. Nalong duin malaitane. Mapshidire kamis and ari pshide. Shibida kamis and ari ga tu bwadwari. Erilu, two poatwara di, Nalong twin man lula, Nalong twin malula sui, Nalong twin madwalu. Piabada Piabada sura duruvari, Yesi ab yesi young chensi, nere toda. Duruvari, Yesi ab yesi young chensi, re the bodia go toda lokore. Eri toda go niwarana, ni ne bureau piabada niwarana. Eri Yabara ni Waranazura, Duruari, PSC on Gen C Nida, Palupia C and Commonalu Gen C Nida, Totabe. Majina de Dota Liu, Yabara ni Waranalu Kora. Eri Yabara ni Waranari, Palupia Bola de Lelu, Mayan, Ayo Nido, Bakerwi, Manedi Garodo, An Oban Ninziwa, An Oban Oziwa, Yabado, Obesity, Oban Oza, Yabado, Payo Bawa, Ya, Webola, Ya, than what did he? Ayo nido, big women at the Garo do. Then do on Nalong Madwin Dapu, then on Manga on Nalong Madwin Dapu Sui. And Oban Oziwa, Piabado. Mepshidire, Piabada, Niwaranadile. Obesity, Chiboy, Lavavi. Oban Oza, Piabado. Pinyo Bao, Oban Oziwa, Piabado, Pinyo Bawaya, Wibonaya, than what did he? Shibo vida piabada niwaranari, dodari leve, then it is hard to borrow it. Mapshidire, dodari, pshide, pshibida, dodari, to borrow it. Mapshibo dire, magina muriga, pshibolare, pshibo vida, magina muriga, let to borrow Ayinga nene majina da akumiai majina dobu majina muri dubuare dubuare babjilu dubuare
Nalong duin mahman lo. Nalong duin maro. Dodari bwari. Dodari bwari. Nalong duin mahma. Dodari ga yoma. E ayo. Erilo nalong duin da mado abi solusi no pin. Majina muripsime, Majimana dipsime, Majimana doda dipsime, Eri doda rigani biro paugueme, Solusi. E diaune dia. Pauguejame, Solusi. Piatanari, Chitwa, Biro, Adele, Songsho, Nine, Season of Sayerenari, Songsho, Nine, Biso Bamale, Doka, Demano Maleve, Doka, Yawdwane. Doda rine, Nibi, Doda rine, Dwayne, Abedon Jadwane. Eri lau ti on, abe jan nine de sin ti on it. Dokari yaw dwara, ba jang le me, nalong dwin malo. Ba malo rele, nalong dwin malo. E nalong dwin malo. Dokari yaw yara. Doka me yaw chin, nalong dwin mama sine, nalong dwin mama on juza yame. Digini aludayaga y unang u aludayagama y doi denu mitazuri. Polanga diana, Eugene, Nijare, the mamma, sweet diana, breathe that way. E. Edo Kigala, Nitaia, Blue Wendy, Ni, Duaro, a gown zombie on Juza, Mabehe. She will win down that Jima, Luade, Yegli, Te, Bido, Luden, Naimu, Yadwe. E. Sozo Zizi, Noaga, Mali, Doga, Talai, Baumehe. Sozo Zizi, Gatalai, Me, Lure, Yegli, Shempia, Te, Biba, Pia, So Bido. Layao Bido, Sega, Luden, Buzo, Tara. He do babe bio bio, Asurega gong, Asurega a gong so the lube, ke keri, lau babe ship shit, do she da little, do bio gata uma be so be done alone doing like do. Lucian luma midasuri, my digging kudu yare. Kudu yadwara be alone doing malula, alone doing manlola, alone doing manlo. E ero onlanga ni bido do are chingly. Oh, babe ship shit. Now you will love Sorole, now you wet Sangamini, so Sangamini, Diali, Nalai Bao, me, hey, so be do dia, Nalai do, Kuduri, meaula. Hey, Kuduri, Yadwara, Nalong doing Malu Yarala, Nalong doing Malu Yarala, Nalong doing Malu Yara, Erilo Mamo Vene, Nalong doing Madwayan, Kudu Yamala, Agudu Yamala, Aguduri Yat Nine, Taja, Nalong doing Mayin, Agudu Yame. Agudu ya yin abeja me. Nalong duin man yin kudu ya me. Kudu ya yin neban yao me. Mechanda pochanda neban chanda ri ya naine. Erilu mechanda pochanda neban chanda me ya yin dauma seido chanda me. Nalong duin man yin anezo se chanda muri ya me. Kudu ri ya me. E da jau. Digini lucien luma mita suri ye. Only my dear, now you gin you need yard, the mammy sweet, the an abri that do ye ah lo. Mimi, yashi tare boma, yin yin chen yen, and nichin is sweet. Nalong duin, mamaja basine, sude sidena dea, mita dea, shima ta, bido, jizu, you beat it, dea ga ro. Nalong duin, mamma si, ne dea ro, pa de yarele. E nalong duin ma dwara ne agudu pshi me agudu pshi yin beja male abeja me nalong duin ma yin kudu pshi te kudu pshi yin be yaw nai nale neipan daung yaw nai ne sura ligu yobya bivare e aido mimiru yashi thare boha ma akhe kheri ne palau be jong jong chema yi akhe khe nengen yi akhe khe kuma akhe kheri ne palau be jong jong o nga midali pulai bau me he sura Ani dali ne medali pulai bau me he soro ani ni re chingli ma re medali pulai do kudu me yaula. Era bahman doalu nalong duin man doalu elu ma mhope ne kua kuduri me biu medale me bohu. Ero kuda na inalau diari menavu piashi kudari brisei dari malobu solution ngaropsin. Ekadian china dari lame, majina dari lame, china do, loba, majina do, doda, so aguduri miaula. E aguduri mia, neva yau mala, abe yau mala. E elu abe yau daga, ba malo, nalong duin malo, neva yau daga, ba malo, nalong duin malo.
အေးအဲ့တော့အာအနီအာအဘဲတို့ခဏလေးတရားလေးသွားနားလိုက်ပါဦးမဟေဆိုတော့အော်အဲ့လိုနှလုံးသွင်းလိုက်တဲ့အခါကျတော့တရားလာပြီးတော့နားတယ်တရားလာနားတော့တရားနာရတယ်ဓမ္မတဝနာကုသိုလ်တွေမရဘူးလားအော်အဲ့လိုကုသိုလ်ရတာဒီပါမှန်လို့နှလုံးသွင်းမှန်လို့အဲ့လိုမှမဟုတ်ဘဲနဲ့အဲကိုကတရားမနာဘူးဆိုရင်ဒီချိန်မှာကောင်းနာတွေလည်းတွေးရင်တွေးမယ်မကောင်းနာတွေလည်းတွေးရင်တွေးမယ် အဲ့တော့ကောင်းနာတွေတွေးရင်လောဘကိလေသာလာမယ်မကောင်းနာတွေတွေးရင်ဒေါသကိလေသာလာမယ်ဆိုတော့ကိလေသာတွေဖြစ်သွားနိုင်တယ်တဲ့တရားမနာရင်အေးဒါကြောင့်ဘာပဲပြောပြောအလူရှင်အလူမမိသားစုတွေကိုခொနည်းသားသမီးတွေမြန်မာနိုင်ငံသူနိုင်ငံသားတွေကမ္ဘာသူကမ္ဘာသားတွေအားလုံးနှလုံးသွင်းမှန်မှစိတ်ချမ်းသာမှုတွေကိုချမ်းသာမှုတွေရမယ်နောက်ဆုံးမဲ့ချမ်းသာဖို့ချမ်းသာတည်းရနိုင်ပါလေ နှလုံးသွင်းမှားရင်တော့ကိုယ်လည်းစင်ရဲမယ်စိတ်လည်းစင်ရဲမယ်နောက်ဆုံးအပေထိကျသွားနိုင်ပါလေအဲ့လိုအပေထိကျသွားနိုင်တဲ့ဒုက္ခတွေမရောက်ကြပါစေနဲ့ဆိုတဲ့စေရနာတရားတရားမေတ္တာတရားတွေရှိမှထားပြီးတော့ကျေးဇူးပြုပေးတဲ့တရားပါတရားတဲ့လေနှလုံးသွင်းမမားစေနဲ့နှလုံးသွင်းမမားစေနဲ့ဆိုတဲ့တရားကလေးကိုနာကြပြီးတော့နှလုံးသွင်းမအောင်ကျင့်ကြံကြိုးကိုပွားများအားထုတ်ကြ၍ ကိုယ်လေကျမ်းမာကြပါစေစိတ်လေချမ်းသာကြပါစေအလူရှင်နေနဲ့တဏ္ဍာရီငံလုံးတကဘာလုံးကိုယ်လေကျမ်းမာကြပါစေစိတ်လေချမ်းသာကြပါစေကတ်ဆူယောဂဇူကြီးကမြန်မြန်လွတ်မြောက်၍လူရင်ဆန္ဒတွေတလုံးတဝပြည့်စုံနိုင်냐သည့်ပုဂ္ဂိုလ်သူပုဂ္ဂိုလ်မြန်များဖြစ်ကြပါစေလို့ဆန္ဒပြုရင်းအပမဒိနာမမေးမလျော်မပေါ့မတန်ထက်တန်သောအပမာရတတိတရားဖြင့် တမ္ပါဒိဋ္ဌကိုစီကိုငါပြည့်စုံနိုင်ကြပါစေကုန်တည်း